ပြည်သမားအားလုံးပဲမင်္ဂလာပါရှင် MB Hobby စီစဉ်ကနေပြီးပြန်လည်ကြိုဆိုပါတယ်ဒီတော့မှဆိုလို့ရှင်တော့မြန်လေးတို့မောင်မောင်မြောက်ထဲတာဝုံးမဲ့ပွဲပေါ့နော်အာအကိုကြီးဒီတော့မှ Premier League ပွဲတွေကလည်းတိမ့်ပြီဆိုတော့အရန်စိတ်ဝင်စားဖို့ကောင်းတဲ့ပွဲတွေကလည်းဒါထောက်ချောက်လာတော့မယ်လာတော့မယ်ဆိုတော့အကိုလုံးပေါ့ဒီတော့မှဆိုလို့ရှင်ဘယ်ပွဲကိုရွေးချယ်ထားလဲမြန်လေးပြောလို့လို့ဒီတစ်ပတ်ပေါ့ဒီတစ်ပတ်မှ Premier League ရာလီတိမ့်ပြီကွာတိမ့်ပြီတိမ့်ပြီသူတို့ကမှ Sunday ပေါ့ Sunday ည10နိုင်မှအချိန်တစ်ချိန်နဲ့ကန်မယ်ပေါ့ကွာအခုအချိန်မှတော့ဒီ Premier League Champion ကပေါ်ပြီးွားပြီပေါ့ဒီ Man City ပေါ်သွားပြီ Champions League ဝင်ကွင်းက Man City ရဲ့အကိုတို့ဟိုပေါ့ Arsenal ပေါ့ Arsenal Man U Newcastle ဒီလေးသင်းက Champions League ဝင်ရပြီးွားပြီပေါ့ဟုတ်ကဲ့ရွားပြီပေါ့ Europa League မှာကြောက် Liverpool Brighton ပေါ့ဟုတ်ကဲ့အဲ့ဒီမှာဘာကြောက်တွေ့လဲဆိုတော့ကိုတို့ဒီပျော်တန်းဆုံးပေါ့ဟုတ်ကဲ့တန်းဆုံးမှာတော့ Southampton တန်းဆင်းွားပြီဒါကအဲ့ဒီမှာအကိုတို့ Everton ရှိမယ် Leicester ရှိမယ် Leeds ရှိမယ်ဒီသုံးသင်းရောအပယ်ဆုံးဖြစ်နေတာပေါ့အဲ့တော့ဒီတစ်ပတ်မှာအကိုတို့ကဒီပွဲကောင်းတွေပေါ့ Premier League ပွဲကောင်းတွေပေါ့ဟုတ်ကဲ့ပွဲကောင်းတွေအများကြီးတဲမှာဒီအကိုတို့ League Ness Park ကစားမဲ့ပွဲကိုချင်းကက်မယ်ပေါ့အကိုတို့အဲ့လောက်အကိုတွေးရတယ်ပေါ့ League Ness Park ပေါ့ကဲဟုတ်ပြီအဲ့တော့မြန်လေးသိသလားက League ကမြန်မာနိုင်ငံကိုလာဝါတဲ့အသင်းဟုတ်ပါတော့69မှာ championship မှာပါဝါပြီး champion ဖြစ်သွားတဲ့အသင်းဒါပေမဲ့အခုချိန်မှာတော့ခြေနေကတော့တိတ်ကောင်းနေဘူးပေါ့နော်အဲ့တော့ဒီအသင်းကြောင့်လေးလည်းကိုပြောပြပါဦးဒီကဒီမနစ်ကပေါ့မနစ်ကအဆင့်ဆက်ခွန်ရခဲ့တယ်ဒီသူကံကောင်းသွားတယ်ပေါ့ကွာဒီနှစ်မှာကျတော့အခြေအနေမကောင်းအခြေအနေမလှောက်ဘူးဒီအကိုတို့ဒီခြေစွမ်းပိုင်းကအများကြီးလိုချက်ဟိုအများကြီးလိုတာပေါ့လိုချက်ရှိခဲ့တယ်ပေါ့ဒီနိပြအကြောင်းလေးရှိတယ်ပေါ့အဲ့တော့အခုလက်ရှိဒီလီကဒီအကိုတို့နောက်ဆုံးကစားခဲ့တဲ့စေပွဲမှာတပွဲပဲနိုင်ခဲ့တယ်ပေါ့ဟုတ်ကဲ့ပြီးတော့ဒီသူတို့နောက်ဆုံး၅ပွဲမှာလည်းသူတို့ပေးရကို29ရှိတယ်ဟုတ်ကဲ့အင်ကွင်းတော့ဆုံး၅ပွဲမှာလဲပေးကော15ခုရှိတယ်အဓိကဒီဂိုးသွင်းရမစိုးသူတို့ကဂိုးသွင်းမစိုးမပေးကိုတွေကများနေတော့မယ်အခုဆိုရင်ဒီအဆင့်19กว่าဒီတန်းဆင်းရဖို့တော့ဒါဟိုဟိုဟိုအတိုင်းတန်ဖြစ်နေတာပေါ့ဟုတ်ကဲ့ဖြစ်တဲ့အချိန်မှာသူကဒီစပါးနဲ့ပွဲမှာစပါးကိုနိုင်အောင်လည်းမပြီးသေးဘူးဒီအကိုတို့ဒီ Everton နဲ့ပွဲ Everton ပွဲပေါ့ Everton ကိုကြည့်ရမယ် Leicester ကိုကြည့်ရမယ်အလုံးခြုံကြည့်ပြီးမှသူတို့လည်း chance ပေါ့ရှိမှာပေါ့အခုဒီ spawn နဲ့ border ပြင်ဆင်ရမှာသူတို့မှဒဏ်ရာကစားမရှိတယ်ကွာအာအဲ့ကစားမနှစ်ယောက်တက်စစ်မှုနှစ်ယောက်ပေါ့ဒီ ban phone နဲ့ rodrigo ပေါ့ဟုတ်ကဲ့သူတို့နှစ်ယောက်မှပိုင်တော့တက်စစ်အားနေနိုင်တယ်ဒါပေမဲ့အခုထင်မှလည်းဒီနိပြဆန်လာတိုက်ကကျတော့ဒီ viewer ပြောင်းနေတယ် viewer ပြောင်းရင်ဒီသူတို့နောက်ဆုံးညှော်လင့်ချက်အတော့ပေါ့သူတို့ကဒီကစားသမားအချို့မပါနိုင်ဘူးဆိုရင်တော့ဂိုးရောင်းအောင်ယူလိုက်မယ်ဒီစပါကိုတကယ်ဖြစ်ဖြစ်စီကစားမယ်လို့အောင်းမိတာပေါ့အဲ့တော့ဒီလီရဲ့အနေထားတော့ဒီတက်မဆင်းရဖို့အတွက်ကိုနောက်ဆုံးမိနစ်60သူတို့ရောင်းရတော့မယ်ပေါ့အဲ့လိုမြင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီနီးပြပေါ်အများကြီးမူတည်နေတယ်သူတို့တက်မဆင်းရရေးရပေါ့နော်နောက်တစ်ခုသိတာကစပါကကြတော့ဒီ Harry Kane တို့အဲ့တော့အဲ့နေနေရဲ့ Opa ပေါ့နော်နေနေရဲ့ Opa ဆောင်မင်းတို့ပါနေရဲ့ဒါနဲ့ဂိုးတွေပေးနေရတယ်ရှုံးပွဲတွေများနေတယ်ကဲဒီသင်းရဲ့အခြေအနေကဘယ်လိုရှိလဲစပါလေဒီဟာဒီမှာကကိုရိုအထင်ကြီးလို့မရရအတင်းနဲ့မပါသွားတာပေါ့ဒီလီးပြအကြောင်းလဲအကြောင်းလဲရှိခဲ့တယ်ပေါ့အဲ့တော့ညီမပြောလို့မျိုးပဲတိတ်ဒီကိုရိုဆုံးဆောင်ရရှိမယ်ဟာရီကိန်းရှိမယ်တို့ရှိနေရတော့ဒီတို့ခံစစ်ပေါ့အဓိကကွန်းလဲလဲကွန်းလဲလဲလဲပြောအားလည်းရှိတယ်ခံစစ်မှာအားလည်းရှိတယ်ဟိုရှိရကိုဘလော့တိုးတိုးကွာခံစစ်ပေါ့နေဘာမှအဆင်ပြေလို့လို့မရဟုတ်ပြီအဲ့တော့စပါဆိုရင်အခုတို့ကစားနောက်ဆုံးဆယ်ပွဲပေါ့ဟုတ်ကဲ့ဆယ်ပွဲမှာတို့နိုင်တာနှစ်ပွဲပဲရှိတယ်အဲ့တော့သူတို့ကအခုလက်ရှိအဆင့်၈ပေါ့ကွာအဆင့်၈ကို58မှတ်ရထားတယ်သူတို့အပေါ်ကဖီလာ58မှတ်ဟုတ်ကဲ့အဲ့လိုဒီအပေါ်တော့တိတ်မကွာဘူးအဲ့တော့ဒီ spy knowledge တစ်ခုပဲရှိတယ်အဲ့တော့အခုလို Europa Conference League playoff အဲ့တော့သူတို့ဝင်ခွင့်ပေါ့ဟုတ်ကဲ့အဲ့တော့သူတို့မှ knowledge ရှိတယ်အဲ့တော့သူတို့ကလည်းကစားမှာပဲကွာသူတို့ဟုတ်ကဲ့အဲ့တော့ကိုထင်မှာဒီ spy ကနောက်ဆုံးပွဲကိုလည်းသူတို့ရဲ့ဒီချက်ပေါ့ဒီအတင်းကရှုံးရအရင်များခဲ့တာရောဟုတ်ကဲ့အဲ့တော့ဒီတကယ်ဖြစ်ဖြစ်စီစီပေါ့ဒီကိုပြပစီကစားလိမ့်မယ်ဟုတ်ကဲ့ဟိုဟိုဒီစပါတက်စေးအရာလဲဂိုးရောက်အောင်သူတွင်းလိမ့်မယ်ပေါ့အဲ့လိုမြင်ပါတယ်ဟုတ်ကဲ့ပါအဲ့တော့စပါကတော့ဒါပြောရမယ်ဆိုနာမည်ကြီးထင်းကအသိလုံးအောင်ပြောလို့ရနေတယ်တကယ်ကိုအာယုံဆိုင်ပြီးတော့တိတိချာချာစော့မယ်လို့လည်းထင်ပါတယ်ပေါ့နော်ဒီတစ်ခါမှာအဲ့တော့အကိုလောက်ပါအောင်ကဲမြန်လေးတို့ဒီပေါ့နော်အသိနှစ်သိန်းမှာမြန်လေးတို့ဘယ်အသိန်းကိုဒါရွေးချယ်ပြီးမှာလဲအကိုအနေနဲ့ဆိုရင်အကိုကဒီပွဲပေါ့ဒီပွဲကအကို data အရာပေါ့ဆိုရင်အကိုကဒီပွဲမှာအနိုင်ရှုံးထက်ပေါ့အနိုင်ရှုံးတဲ့ဒီဂိုးပေါ့ဟုတ်ကဲ့ကိုကိုမျောလင်းတာပေါ့ကွာပြောရရင်ဂိုးများမယ်ဂိုးပေါ်အောင်မိတယ်ပေါ့ကွာအဲ့ဒါ data အချက်လက်ရှိတာပေါ့ကိုတို့ဒီပွဲရနှစ်သိန်းစလုံးမျောလင်းချက်ကိုတည်းရှိတယ်တသိန်းကတန်မစင်းရဖို့ကွာအေးသူ့ရေးဟိုစပါလေဒီသူ့ပွားလူကြော်တက်ဖို့ကြော်တက်ဖို့ရေးသူ့ရေးသူ့ရေးနဲ့သူပေါ့နော်အဲ့တော့နှစ်သိန်းစလုံးကဖွင့်ပါပဲတက်မှာဟုတ်ကဲ့ဒီ league နဲ့ spa ဒီသူတို့ကအပန်ဆက်တစ်စက်ဖွင့်ကစားလိမ့်မယ်ဟုတ်ကဲ့အဲ့တော့ဒီဟိုအစောမှပြောလို့မျိုးပေါ့ကွာကိုရလွယ်တဲ့အသင်းတွေဖြစ်တယ်ပေးကိုလည်းများနေတယ်ဒါအရင်ရွှေ့ရှင်းပါတယ်အဲ့အဲ့ချက်ပေါ်မူတည်ပြောရရင်တော့ဒီပွဲဟာဒီကိုတွေမြင်ရဖို့များတယ်ပေါ့ကွာပြီးတော့ဒီလီပေါ့လီကစပန်နောက်ဆုံး၈ပွဲကစားခဲ့တယ်အဲ့၈ပွဲဆက်တိုက်လည်းကိုတွေများခဲ့တယ်ကိုပေါ်ခဲ့တယ်ကွာပြီးတော့လီရဲ့ပရီမိုက်နောက်ဆုံး၁၂ပွဲဆက်ပေါ့လီရဲ့ပရီမိုက်နောက်ဆုံး၁၂ပွဲဆက်မှာအခု၁၇ပွဲမှာကိုပေါ်ခဲ့တယ်ဟုတ်ကဲ့အဲ့ဒီအချိန်မှာပဲဒီစပန်ကဒီပရီမိုက်နောက်ဆုံး၈ပွဲကစားပြီးသွားတယ်အမခုနှစ်ပွဲဂိုးများခဲ့တယ်ပြောရရင်ကွာဒီ league net spy နဲ့ data တွေကြည့်လိုက်ရင်ဂိုးများတာတွေမြင်နေရတော့ကွာဟုတ်ကဲ့အဲ့လိုအချိန်မှာပဲယာယီတိန်းတဲ့ပွဲဖြစ်နေတယ်နှစ်သိန်းစလုံးကအပြန်အလှန်တက်ဆက်ဖွင့်လိမ့်မယ်ကွာဒီပြောရရင်ဂိုးလွယ်လိမ့်မယ်
အဲဂိုးလွတ်မဲ့ဆိုတော့ဒီလီယောစပါကိုဂိုးပစ်ကြည့်လို့ရတယ်အဲ့တော့နှစ်သိန်းမောလီကိုဖြစ်ဖို့ဆိုတာလွယ်ပါလိမ့်မယ်အဲ့တော့အကိုကဂိုးမြောက်ကိုကြိုက်ပါတယ်ဘောလုံးကြိုက်တော့ sorry ကိုရိုဒီဟောပေါ့ဒီအသိန်းနဲ့ရှုံးထက်ပေါ့အကိုကဒီဂိုးမြောက်ကိုကြိုက်တယ်ဂိုးပေါ်ကိုကြိုက်တယ်ဂိုးပေါ်ကြိုက်တယ်အဲ့တော့တော့နှောက်လို့လို့မရကိုပြတော့ history ကိုပြန်လှန်ထားတာနှစ်သိန်းလုံးကနှစ်သိန်းလုံးကတော့ဒါကိုသိန်းများခဲ့တယ်ဆိုတော့တမိုင်းတော့တော့ပြန်လှန်ထားတာဟုတ်လားမဟုတ်လားတော့မသိပြောနေတာပဲဟုတ်တယ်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 ဟုတ်ပါတယ်ပုံမြင်လေးလည်းထင်ပါတယ်ဒါနှစ်သိန်းစလုံးကဒါကိုပြောသလိုပဲဖွင့်ပြီးကစားကြမှာဆိုတော့ဒါကိုမိုးတွေကတော့ရွာမှာပေါ့နော်အဲ့တော့ဒါမြင်လေးတို့မောင်နှမနှစ်ယောက်ကတော့ဒီနေ့မှာဆိုလို့ရှိရင်ဒါ Dinner Spa အသိန်းမှာနှစ်သိန်းလုံးပေါင်းပြီးတော့ဒါကိုသိန်းများမယ်ပေါ့နော်ကိုမိုးရွာမယ်ဆိုပြီးတော့ဒါခမန်းပေးခဲ့ကြတယ်ပေါ့နော်ပရိသတ်တွေလည်းကန်ကောင်းပြီးတော့ဒါအဆင်ပြေကြမယ်လို့ထင်ပါတယ်အဲ့တော့ကြည့်ရှုပေးကြပရိသတ်များအားလုံးပဲကျေးဇူးတင်ပါတယ်ရှင်